ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကွန်မြတ်ထုံးရေးသားတဲ့ဂျန်လီမားတီးစီရန်ဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်။ဂျန်လီမားရဲ့အာနေဂျက်ကမဟာဖက်စစ်တက်ကိုအလွန်အကျွံအထင်ကြီးတာပါပဲ။ဘာမစူဂျန်ဖန်အထင်ကြီးပြီးသူတို့အကွက်တွေဝင်သွားမယ်ဆိုတာပြောလို့ရှိသူများပါ။ဒီနေ့ရွေးကော်ကအနေဒီကိုဖြတ်သိမ်းမယ်ဆိုတာတရားဝင်ပြောလာပါပြီ။ အနယ်ရီကိုဖြတ်သိမ်းဖို့အာနာမသိငင်ကလေးကပြင်ဆင်ထားပြီးသားပါ။မင်းအောင်လိုက်အာနာသိငင်ကလေးကအနယ်ရီကိုဖြတ်ဖို့ရွေးကော်ဥပရိကိုပြားပြင်ပြီးထိုင်းလူသူကတမရလုံမာပါ။ဒါကြောင့်အနယ်ရီကဘာလုတ်လုတ်သူကဂျံဖန်ပြီးဖြတ်မှာပါ။ကံကောင်းသွားတာကလွတ်နေတဲ့အနယ်ရီထိပ်ပိုင်းကောင်းဆောင်တွေနဲ့ CRPH ကတွေးဝီမနေဘဲလုတ်ချာရှိတာကိုလုတ်သွားတာပါ။နောက်ဘုံကိစ္စအချို့ဂျန်လင်းများကစစ်ကောင်စီကအာဆီယံမလာခင်အကြမ်းဖက်အဖွဲ့ဖြစ်အောင်ဘုံဖောက်တဲ့ဆိုတဲ့သီအိုရီလည်းရှိပါတယ်။သူကဘုံဖောက်ရမှာသူဖောက်တဲ့ဘုံဆိုရင်တာမန်သတင်းတက်ဖွဲ့ရဲလောက်ဟန်ပြလှုပ်ပါလေ။သူ့လူခံရတဲ့ဘုံဆိုရင်လမ်းမတော်နဲ့ရန်ကုန် ရန်ကင်းဖြစ်စဉ်လိုအကြီးအကျယ်ပိတ်ရှာပါတယ်။သူ့လူသိရင်သတင်းမထုတ်ပြန်ပါ။ဒီနေရာမှာဆာရီသူကသူ့အကွက်ထဲဝင်มาစိုးတာကိုလက်ခံမိမဲ့သူ့အကွက်ထဲဝင်มาစိုးလို့ဘာမှမလုပ်ပါနဲ့လို့ပြောလိုက်ရင်တော့လက်မခံပါဘူး။ရကုအချိန်မှာအလုံးရဲ့အာတာဂျက်ကမင်းအွန်လိုင်းကိုမုံ့ပြီးမှုပါ။လူတိုင်းဟာသူ့ကိုတွေ့ရသိန်းချိုင်းဒါမဆိုင်ဖြစ်နေပါဘူး။ now cph nug နဲ့ pdf2 ဟာအမြော်အမြင်ရှိရှိအကွက်ကြကြတုံပြံလှုပ်ဆောင်နိုင်တာတွေ့ရလို့လေအားရကျေနပ်မိပါတယ်ဒီနေရာမှာဖက်စစ်အလိုတော်ကြီးများပျော်လိရှိတာကဥနုလဲမအောင်မြင်ဘူး ncgub လဲမအောင်မြင်ဘူးဒါကြောင့်ယခု cph နဲ့ nug လဲအောင်မြင်မှာမဟုတ်ဘူးဆိုတဲ့ formula ပါယခုအားက2021ပါဥနုနဲ့88မှာ generation generation 0ရေမရှိပါဒေါက်တာဇော်ဝီစုဒေါက်တာစာစာဒေါက်တာဝင်းမြည် ዶ ဇင်မာအောင်ဥတင်ထွန်းနိုင်ဥလွင်ကိုလက်တို့မရှိသေးပါဘူးအခုသူတို့တွေကဒုတိယလူစုခေါင်းဆောင်ကိုမင်းကိုနိုင်နဲ့ပူးပေါင်းပြီးဥဆောင်မှုပေးနေပါတယ်ရခင်1990ကကြီးညာချက်ထုတ်တဲ့အတိုက်ခံစစ်မဟုတ်ဖဲမင်းအွန်လိုင်းက တေးတူတူတုံပြံနေရတဲ့အတိုက်အခံဆင့်ပါသူတို့ဟာရခင်ကလို့စောင့်ကြည့်တာနဲ့အချိန်မကုန်ပဲလှုပ်ရှားရှိတာကိုလုံနေကြပါလေပြည်သူတွေကနေဝင်တန်းရွှေကိုမင်းအောင်လိုင်နောက်မမုန်းပါသင်သာမြင်သာပြပါဆိုရင်ဥနုနဲ့ NC GUBIA ဘာမှမလှုပ်နိုင်ခဲ့ပေမဲ့ယခု2023မှာချင်းသခိုင်းနဲ့ရန်ကုန်မြို့တော်တဲ့အထိပြည်သူတွေကနေစင်တံပေါက်ကျွေးနေနိုင်ပါ비 အ ुन ူဟာနေဝင်းတက်ကိုတယောက်မှမြို့ပေါ်မှာမတက်နိုင်ခဲ့ပါဘူး။ယခုမင်းအွန်လိုင်းလက်ပါစီစစ်တဲ့ရင်းနဲ့ထွေရောက်တာနေစဉ်20နီးပါးတေးကြီနေကြပါလေ။ဒါဟာစစ်ပွဲနေရကချင်နဲ့ကရင်ကိုမထက်ွတ်ထားသေးပဲတော်လံရေးကြောင့်တေးတာပါ။တက်တယ်။မာလည်းနေစဉ်ထွက်ပြေးနေလို့မ낵တန်းစီတာမဟုတ်ပဲမ낵နေကင်းညက်နေတန်းစီနေရတာကအခြေအနေမကောင်းလို့တာဂျန်နရေးရှင်း လီမြ áo ကိုပြောပြစီရေးတော်ပုံကအခုတည်းကအောင်နေပါပြီရေးတော်ပုံအောင်ရမယ်ရုံမာရက်ဆက်အကျမ်းဖတ်စေဥစုမုတ်ချကြဆုံးရမယ်